ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ21ရာစုပင်လုံးသရုတ်ထအကြိမ်အစည်းအဝေးဖွင့်ပွဲကိုဩဂတ်လ19ရက်ကနေပြည်တော် MICC 2မှာစပြီးတော့ကျင်းပနေပါတယ်။ဒီအစည်းအဝေးကိုအစိုးရလွှတ်တော်တက်မတော်အပြည့်ရဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနောက်နိုင်ငံရေးပါတီအစုအဖွဲ့တွေလည်းတက်ရောက်ပါတယ်။အစည်းအဝေးနဲ့ပတ်သက်တဲ့ထူးခြားချက်တွေကိုသွားပြီးတော့သတင်းရှူနေတယ်ကျွန်မတို့ရဲ့သတင်းတောက်ကိုစရာချမ်းရေးကိုဆက်သွယ်မေးမြန်းကြည့်ပါဦးမယ်ရှင့်။ဟုတ်ကဲ့ကိုစရာချမ်းအေးရေဒီ21ရာစုပင်လုံအစည်းအဝေးမှာလေဒီနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ပြောသွားတဲ့မိန့်ခွန်းထဲမှာပြည်내အခြေခံဥပဒေဆိုတဲ့အတုံးအနှုံးမှာသဘောမတူမှုတွေဖြစ်ခဲ့တယ်ဆိုတဲ့အပေါ်ဒါဟာတစ်ဖက်နဲ့တစ်ဖက်တန်တရားတွေမယုံကြည်မှုတွေကြောင့်လို့ပြောသွားပါတယ်။ဘာကြောင့်သဘောမတူမှုတွေဖြစ်ခဲ့ရတယ်ဆိုတာနဲ့မိန့်ခွန်းထဲကထူးခြားချက်လေးတွေလည်းပြောပြပေးပါဦးရှင့်။ဟုတ်ကဲ့ပါခင်ဗျဟိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကြောင့်သာသူကြီးပြောသွားတဲ့မိန့်ခွန်းထဲမှာပြည်내ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြည်내အခြေခံဥပဒေဆိုပြီးတော့တကယ်ရနှစ်ခုကကျွန်တော်တို့အစိုးရလွှတ်တော်တမတော်နဲ့တိုင်းရင်းသားလက်နက်ကိုင်ညီတော်မှာညှိနှိုင်းရခက်ခဲနေတာဖြစ်ပါတယ်။အဲ့နှစ်ခုကဘာတွေပါလဲဆိုတော့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေဆိုတာကပြည်ထောင်စုအဆင့်ကနေပြီးတော့ကျွန်တော်တို့ပြည်내တွေကိုပြန်ပြီးကုတ်ကဲတဲ့နေရာမှာအသုံးပြုတဲ့ဥပဒေအမျိုးအစားပုံစံမျိုးခက်ဆန်ဖြစ်တယ်ပေါ့နော်။နောက်တစ်ခုပြည်내အခြေခံဥပဒေဆိုတာကတော့ပြည်내အတွင်းမှာပဲပြည်내အာဏာပိုင်တွေကပြန်ပြီးတော့ဟိုပြန်သာသာခွဲဝေတာပဲပြည်ပြည်စီးပွားရေးလုပ်ငန်းလုပ်တာပဲပြည်ပြည်ပြန်ပြီးတော့ဟိုဥပဒေရထိန်းချောင်းတာပဲပြည်ပြည်ပြန်တုံးတာပေါ့အဲ့နှစ်ခုသူများနိုင်ငံတွေမှာဆိုရင်တော့ကျွန်တော်တို့ Federal နိုင်ငံတွေမှာဆိုလို့ချင်းဟိုကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတော့ State Constitution ဆိုပြီးတော့တခါလေတခုနဲ့နဲ့ပြီးတယ်ပေါ့ကျွန်တော်တို့နိုင်ငံမှာနှစ်မျိုးဖြစ်နေတယ်အဲ့နှစ်မျိုးအပေါ်မှာဝိဝါဒကွဲပြားနေတာဖြစ်ပါလေကဟုတ်ကဲ့ကိုစရာချမ်းအေးရေဒီတက်မတော်ကာကွယ်ရေးဦးစီးချုပ်နဲ့တိုင်းရင်းသားလက်နက်ကိုင်ကိုစလဲဗိုလ်ချုပ်ကြီးရွတ်စစ်တို့ရဲ့မင်းငုံတွေရဲ့ထူးခြားမှုကိုလည်းပြောပြပေးပါအောင်ရှင့်ဟုတ်ကဲ့ခင်ဗျာဒီနေ့မှာတက်မတော်ကောက်ွယ်ဦးစီးချုပ်ကနည်းနည်းဟိုစကလုံးအရနည်းနည်းပြင်းထန်တဲ့စကလုံးတစ်ခုကိုတုံ့နှုံသွားတာတွေ့ရပါတယ်အဓိကကျွန်တော်၃ချက်လောက်ဆွဲထုတ်ပြီးတော့ပြောချင်ပါတယ်ပထမဆုံးတစ်ချက်ကတိုင်းရင်းသားလူမျိုး135မျိုးအတွက်2010ဖွဲ့စည်းပုံမှာသူတို့တိုင်းရင်းသားတွေရဲ့အခွင့်အရေးကိုအတိအလင်းဖော်ပြပြီးဇန်လူအခွင့်အရေးပေးထားပြီးဒါဖြစ်တယ်ပေါ့နော်သူတို့တက်မတော်ကတော့သူရတော့ဟိုခွဲခြားဆက်ဆံနိုင်မရှိပါဘူးဆိုပြီးတော့ဒါပထမတစ်ချက်ပါနောက်တစ်ချက်ကတိုင်းနာလနကံတွေကနိုင်ငံတော်ကိုစန့်ကျင်နေတာဖြစ်တယ်အစိုးရကိုစန့်ကျင်နေတာဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီတက်မတော်ကိုစန့်ကျင်နေတယ်ဒီဟာတွေကအမှန်တော့ဒါပုံကံတဲ့သူတွေလို့ပဲသူကသွားဖက်ပြီးပြောတဲ့စကားရမျိုးဖြစ်နေတာပေါ့ပြင်းပြင်းထန်ထန်ကိုပြောလာပါတယ်စိတ်ကောင်းငြိမ်းချမ်းရေးလုပ်ငန်းတွေမှာစိတ်ကောင်းချိတ်ပြီးကိုယ်သာမေအောင်ကြပါနဲ့လို့တက်မတော်ကဝေဦးစီးချုပ်ကပြောသွားပါတယ်ဗျနောက်တစ်ချက်ကကျွန်တော်တို့ချမ်းပြည်ပြန်လဲထူထောင်ရေးကောင်စီဥက္ကဋ္ဌဘူချုပ်ကြီးရွတ်စစ်ပြောတာပေါ့နော်အခက်ခဲတွေကိုအန်တုပြီးမှညီလာခံကိုပြန်ကျင်းပနိုင်ခဲ့တာပါတဲ့နှစ်နှစ်လောက်အချိန်ယူခဲ့ရပါတယ်တဲ့အဲ့ညီလာခံနှစ်နှစ်ညီလာမကျင်းပနိုင်တာဟာကျွန်တော်တို့ညီငယ်ရေးလုပ်ငန်းစဉ်အတွက်ကတိုင်းသားအတွက်ကနိုင်ငံအတွက်ကတီးမာတဲ့ဆုံးရှုံးမှုတွေဖြစ်ပါတယ်ပေါ့နော်ဒီဟာကြောင့်မလို့နောက်ဆိုလို့ရှိရင်တော့ဒီလိုမျိုးအချိန်နေအပုတ်မခံမနေဒီဖြစ်ခဲ့တဲ့အချိန်နှစ်နှစ်ဆုံးရှုံးခဲ့တဲ့ပင်ကန်းစာကိုယူပြီးတော့ဟိုတိုင်းသားတွေရဲ့ဂျန်သူညီမရေးကိုလည်းအခွင့်အရေးပေးပြီးတော့ရှေ့ဆက်ပြီးသွားကြဖို့သူ့ရဲ့မိန့်ကမှဘူချုပ်ဒီရစေကဆက်ပြီးပြောဆိုသွားပါတယ်ဗျဟုတ်ကဲ့ပါရှင်ဒီအခုကျင်းပနေတဲ့ညီလာခံပါလေဘာတွေဆောင်ရွက်သွားဖို့ရှိနေပါလဲရှင်ဟုတ်ကဲ့ဒီအခုကျင်းပသွားမယ့်ညီလာခံပါကကျွန်တော်တို့ပြည်ထောင်စုသဘောတူစာချုပ်အပိုင်း3စာချုပ်ချုပ်မှာပေါ့နော်ကျွန်တော်နိုင်ငံတော်တာဝန်ကပုဂ္ဂိုလ်အဖွဲ့အစည်းအခြေခံမူ5ချက်ကိုလမ်းစဉ်ချမှတ်ပေးကြတယ်အဲ့အချက်5ချက်ထဲမှာကျွန်တော်တို့ UPDC စီဝေးကျင်းပပြီးသွားတဲ့အချိန်မှာ4ချက်ကိုတော့သဘောတူညီမှုရတယ်ကျွန်တော်တို့ခုနကပြောတဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေကိစ္စနဲ့ပတ်သက်လို့တစ်ချက်ကိုတော့သဘောတူညီမှုမရဘူးနော်အဲ့တော့ကျွန်တော်တို့ပြည်ထောင်စုသဘောတူစာချုပ်အပိုင်း3ပါအချက်ဖက်ဒရယ်အခြေခံမူအချက်40ကိုကျွန်တော်တို့ဆွေးနွေးမယ်ဆွေးနွေးပြီးရင်သဘောတူစာချုပ်ချုပ်မယ်2020အလွန်နိုင်ငံရေးအတွက်ပေါ့လေကျွန်တော်တို့တိုင်းရင်းသားတွေလည်းဒီငြိမ်းချမ်းရေးလုပ်ငန်းစဉ်ပေါ်မှာအပြည့်အစုံတွေလည်းစိတ်ချလက်ချနဲ့ရှေ့ဆက်နိုင်အောင်ဆိုတဲ့ဒီအချက်နဲ့ဆောင်ရွက်သွားတာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ရှင်ဒါနဲ့လေဒီမြောက်ပိုင်း၄ဘွဲ့အပါအဝင်အပြည့်ရဲ့လက်မှတ်မထိုးရသေးတဲ့အဖွဲ့တွေဒီညီလာခံကိုမတက်တဲ့အထူးကအကြောင်းအရာတွေကဟိုဘာကြောင့်များလဲရှင်အဲ့ဒါလေးလည်းရှင်းပြပေးပါဦးနော်ဟုတ်ကဲ့ပါခင်ဗျာဟို A အပါအဝင်အဓိက A ခင်ဗျာ A ဟိုကျမ်းပတ်အဖွဲ့လို့ဟိုကျွန်တော်တို့နိုင်ငံတော်အစိုးရနဲ့တက်မတော်ကသတ်မှတ်လိုက်တဲ့အချိန်မှာသူနဲ့မဟာမိတ်ဖွဲ့ထားတဲ့အဖွဲ့တွေရပါဟိုမကင်းရမကင်းကြောင်ဖြစ်သွားတယ်ပေါ့နော်အကြမ်းတော့ဖွဲ့နေပတ်သက်နေတယ်ဆိုတော့အဲ့တော့ AA ကိုမဖိတ်ကြတဲ့အချိန်မှာသူတို့က SNCCP အစည်းအဝေးခေါ်တယ်ပေါ့အစည်းအဝေးခေါ်လိုက်တဲ့အချိန်မှာသူတို့တွေကဟိုစည်ရင်မဟာမိတ် AA ကိုမဖိတ်ကြတော့ကျန်တဲ့အဖွဲ့တွေကလည်းမတက်တော့ဘူးဆိုပြီးတော့ဖြစ်ပါတယ်ဗျအဲဒီတော့ကျွန်တော်တို့ပထမတစ်ချက်ကပြောမယ်ဆိုတော့သူရကAA ကိုမဖိတ်လို့အလုံးကမတက်ပြီးတော့လည်းအပိုင်းတစ်ပိုင်းလည်းဖြစ်နိုင်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့အခုအချိန်က COVID
ဆိုင်ရာကန့်သတ်ချက်တွေမြင့်မားနေတဲ့အချိန်ဖြစ်တော့သူတို့လာမယ်ဆိုလို့ရှိရင်တော့အချိန်မီလာဖို့ကွာရန်တင်းဝင်မှုအချိန်မီတော့လက်အကြောင်းပြချက်မျိုးသူကပေးကြပါတယ်ဗျ။အဲဒီလိုမျိုးအေးပောင်းရင်အပြစ်မရသေးတဲ့လက်နက်ကအဖွဲ့လေးကျွန်တော်တို့နေပြည်တော်မလာသေးတော့ဒါတော့အပြစ်ရပြီးသားအဖွဲ့လေးကတော့အားလုံးပါဝင်တင်းတယ်ဆိုပြီးတော့ပြောတော့ဗောနော်ဒီနေ့ညီလာခံအဖွဲ့မိတ်ကွန်မှာလည်းဘုဒ္ဓဂီရွှေကရှင်းဆက်ဆိုလို့ရှိရင်တော့အားလုံးပါဝင်တဲ့ဆွေးနွေးမှုမျိုးညီလာခံမျိုးပဲဖြစ်စေတယ်ဆိုပြီးသူရဲ့မိတ်ကွန်ကတက်တယ်ပြောဆိုတော့ပါလေဗျ။ဟုတ်ကဲ့ပါကိုစရာချမ်းရေခုလိုမျိုးပြည့်ပြည့်စုံစုံလေးဖြည့်ကြပေးလို့ကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ဒါကတော့ဒီကနေ့စတင်ကျင်းပနေတဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံးသရုတ်ထအကျဉ်းအစည်းအဝေးမှာသတင်းသွားယူနေတဲ့ကျမတို့ရဲ့သတင်းတောက်ကိုစရာချမ်းရေးကိုဆက်သွယ်မြင်းမြန်းထားတာပါရှင်။ဆက်လက်ပြီးတော့သတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်။